င်္ဂလာပါ David Kim မှာ Myanmar Worship Ministry ကနေပြန်လဲကြိုဆိုရယ်ဒီနေ့ကတော့ ORU လို့ခေါ်တဲ့သုဆာမြို့မှာရှိတဲ့ Ora Roberts University ကိုရောက်နေတာဖြစ်တယ်ကျွန်တော်နောက်ကတော့ Prayer Tower ဖြစ်တယ်ဒီရောက်တဲ့အချိန်မှာကျွန်တော်ဆုတောင်းခြင်းအကြောင်းနဲ့ပတ်သက်ပြီးဝင်ကားခြင်းတယ် Ora Roberts ကျွန်တော်တို့ဖခင်အရန်အုံပြုခဲ့တဲ့ဆရာကြီးOra Roberts ရဲ့အကြောင်းကတော့ထူးခြားတာကတော့ shut down တော်သူဖြစ်တယ်။ဒါကြောင့်မလို့လေဒီရဲ့ဝင်းထဲကိုဝင်လာပြီဆိုတာနဲ့ shut down တဲ့လက်ပုံကိုတွေ့ရပါလိမ့်မယ်။ဒုနည်းတူပဲ Prayer Tower ဒီရဲ့နောက်မှာအခန်းလေးတွေရှိတယ်။ shut down လို့ရတယ်။ဒီနေ့လူတိုင်းကိုနေရာပေးထားတာပေါ့နော်။ဆိုတော့ဒီနေ့မှာတော့ shut down ခြင်းနဲ့ပတ်သက်ပြီးတော့အချက်၃ချက်ပြောချင်ပါတယ်။နံပါတ်၁ကတော့ shut down ခြင်းဆိုတာအရေးကြီးဆုံးအချက်နံပါတ်၁ပဲ။ဒီအချက်ကပါလဲဆိုရင်တော့ shut down ခြင်းဆိုတာဖျားနဲ့စကားပြောခြင်းကျွန်တော် shut down ခြင်းကိုတော်တော်များများကပြောမယ်ဆိုရင်တော့အော် shut down တင်နေဟုတ်တယ် shut down မှုအားနေတယ်စသဖြင့်ကျွန်တော်တို့တွေအဲ့လိုမျိုးစင်ချေပေးတတ်ကြတယ်ဒါပေမဲ့ကျွန်တော်ဘဝမှာ shut down ခြင်းနဲ့ပတ်သက်ပြီးတော့ကိုယ့်ကိုပြောင်းလဲစေတဲ့အချက်ကတစ်ခုကပါလဲဆိုရင်တော့ဆူတောင်းချင်ဟာဖျားနဲ့စကားပြောချင်းဆိုတဲ့အရာကိုသိတဲ့နောက်ပိုင်းမှာပို့ပြီးတော့ယဉ်ခုန်တယ်။ဘာကြောင့်လဲဆိုတော့ကိုတယောက်တည်းကပဲပြောနေတာမဟုတ်ပဲနဲ့တယောက်နဲ့တယောက်အပြတ်လန့်ပြောနေတာအဲ့ဒီအရာလေးကထူးခြားတယ်လို့မြင်တယ်။ဆိုတော့ဆူတောင်းချင်းဆိုတာမိုနိုလော့ဂ်မဟုတ်ဘူးဒိုင်လော့ဂ်ဖြစ်တယ်။ဒိုင်လော့ဂ်ဆိုတာတယောက်တည်းမဟုတ်ဘူးနှစ်ယောက်ကျွန်တော်တို့ပြောတဲ့အရာလေးဖြစ်တယ်။ဆိုတော့ဒီအကြောင်းအရာလေးကိုသိတဲ့နောက်ပိုင်းမှာတော့ဆူတောင်းချင်ဟာပြောင်းလဲလာတယ်။ဆိုတော့ဒီနေ့သင်ဖခင်ရဲ့စကားပြောပြပြီလားမပြောရသေးဘူးဆိုရင်တော့ shut down ဖို့ရန်အတွက်ဒီနေ့မှာခွန်အားပေးခြင်းလေ shut down ချက်ဆိုတာဖခင်ရဲ့စကားပြောတာဖြစ်တယ်နောက်နံပါတ်1အချက်သိအရေးကြီးတဲ့အချက်ဖြစ်တယ် shut down ချင်းကဘာလဲဆိုရင်တော့ shut down ချင်းဟာနောက်ဆုံးကြည်စံမဟုတ်ရဘူးဘာဖြစ်တယ်လဲဆိုရင်တော့ shut down ချင်းဟာပထမဦးဆုံးတုံ့ပြန်ချက်ဖြစ်တယ်တနည်းအားဖြင့်ကျွန်တော်တို့နောက်ဆုံးကြည်စံဆိုတာဘာလဲဆိုရင်တော့ဆုမတောင်းခင်မှာကျွန်တော်ပြဿနာခက်ခဲတခုကြုံနေဆိုပါစို့အဲ့ဒီအချိန်မှာလူတိုင်းကပြဿနာတခုတက်တာနဲ့ဟာဒါငါဆုတောင်းရမယ်ဖះကိုစကားပြောရမယ်မင်းရမယ်ဆိုပြီးစဉ်းစားတာထက်ဘာစဉ်းစားမိလဲဆိုရင်တော့ဟာပတ်ဝန်းကျင်ကိုငါအခုကြီးတောင်းရမယ်အနည်းဆက်ဆုံးကိုယ့်ရဲ့မိသားစုကိုအစာပြောမယ်ကိုယ့်ရဲ့ဇနီးတဲ့သားသမီးမှစိုက်မိဘပေါ့နော်ကိုယ့်နဲ့အနည်းဆက်ဆုံးအရင်ဆုံးစကားပြောမယ်အဲ့အရာမရဘူးဆိုရင်တော့ဆွေမျိုးတွေကိုမေးကြည့်မယ်။ဒါမှမဟုတ်အနည်းဆက်ဆုံးတကယ်ချင်းအတိုင်းဝိုင်းကိုအရင်မေးမယ်။မရဘူးဆိုရင်တော့နောက်ဆုံးကြမှာ။အော်ဒါဆိုရင်တော့ဘယ်သူမှလည်းငါ့ကိုကူညီဖို့မရှိတော့ဆိုရင်တော့ဖះစီပဲမေးတော့မယ်။အော်ဖះစီနောက်ဆုံးမှလာတယ်ဆိုတာနောက်ဆုံးကြည်စံအနေနဲ့သုံးတာ။ဒီကိစ္စဟာတကယ်ကိုဆင်ခြင်ရမယ့်ကိစ္စဖြစ်တယ်။ဘာကြောင့်လဲဆိုတော့ကျွန်တော်တို့လည်းဒီကိစ္စကိုအခုပြောနေတဲ့အချိန်မှာဗာတိရရတယ်ဆိုအရင်တော့ကဒါမျိုးပဲတုံ့ပြန်တယ်။အခုထိလဲရံပန်းရံခါမှာပြဿနာတစ်ခုကြုံနေအခက်ခဲကြုံနေဆိုရင်ချက်ချင်းဆူတောင်းရမယ်ဆိုတဲ့အရာထက်ဖြည့်ရှင်းဖို့ခေါင်းနဲ့အရင်ဖြည့်ရှင်းဖို့ကြိုးစားတတ်တယ်လူရဲ့ညံနဲ့ဖြည့်ရှင်းဖို့ကြိုးစားတတ်တယ်ဒါကြောင့်မလို့ဒီအရာလေးတွေကိုကျွန်တော်တို့မလုံမိဖို့လိုတယ်လို့ခွန်အားပေးချင်တယ်နောက်ဆူတောင်းခြင်းရဲ့နံပါတ်3ချက်အရေးကြီးတယ်ဘာချက်လဲဆိုတော့သင်ဆူတောင်းခြင်းကိုတကယ်ယုံကြည်လားမေကိုမေ့ချင်ပါတယ်ဆူတောင်းတာအဖြေရမယ်ဆိုတာတကယ်ယုံကြည်လားတကယ်ယုံကြည်တော့သူကဘာလုပ်လို့ရှိလဲတိလားဆူတောင်းနေရှိတယ်ဆိုတော့ဆူတောင်းခြင်းကိုတကယ်မယုံဘူးဆိုတဲ့လူကမတောင်းတော့ဘူးတနည်းအားဖြင့်သင်ဟာဆုမတောင်းတော့သူဆိုရင်ရှင်းရှင်းလေးပဲဆုတောင်းခြင်းကိုတကယ်မယုံလို့ဆုတောင်းခြင်းမှာအဖြေရတယ်ဆုတောင်းခြင်းမှာဘုရားကအလုံးလုံးချင်းရှိတယ်ဆုတောင်းခြင်းမှာဘုရားရဲ့အလိုတော်ကိုရှာနိုင်တယ်ဆိုတာကိုတကယ်သိတယ်ဆိုခဲ့ရဲ့သင်ဆုတောင်းပါပဲဒါမှမဟုတ်ရင်တော့ခုနပြောသလိုနောက်ဆုံးကြည်စံလားအာကိုကြည့်မယ်အရက်ကူပါလူဝိုင်းမှာစသဖြင့်ကျွန်တော်ပြောပြီးမှပဲနောက်ဆုံးမတတ်နိုင်တဲ့အဆုံးကိုရောမစပါလို့ဆုတောင်းနေဆိုရင်တော့သင်ဟာတကယ်စစ်မှန်သောဆုတောင်းသူမဖြစ်သေးဘူးဒီအရာလေးကိုဒီနေ့နားလည်ဖို့ဖြစ်တယ်ဒါကြောင့်နံပါတ်1အချက်အရေးကြီးတယ်ဘုရားနဲ့စကားပြောတဲ့ dialogue ဖြစ်တယ်ဆိုတာကိုနားလည်ရဲဆိုရင်သင်ဒီနေ့စကားပြောချင်ပါပဲစဉ်းစားကြည့်အောင်အဖဖရားဆိုပြီးကျွန်တော်တို့အမြဲတမ်းသုံးတဲ့စကားရှိပါတယ်။ကောင်းကင်ဘုံတိုင်းရှိတော်မူသောကျွန်တော်တို့၏အဖကျွန်တော်တို့ကောင်းကင်မှာရှိတဲ့အဖဖရားဆိုပြီးကျွန်တော်သုံးတဲ့အခါမှာဘာကိုနားလည်သင့်လဲဆိုရင်တော့အဖေဘယ်မိဘမှာအထူးသဖြင့်အဖေတွေငါသားသမီးကအဖေကိုနဲ့စကားပြောချင်လိုက်တာဆိုမပြောနိုင်ဘူး။ငါအလုပ်များနေတယ်။အဲ့လိုမျိုးအဖေမရှိပါဘူးလောကမှာ
ဟာကိုတကယ်အရေးကြီးလို့ပြောချင်တယ်ဒုက္ခရောက်လာတာပဲဖြစ်ဖြစ်ကို့မှာပြောချင်တဲ့စကားတခုခုပြောချင်တယ်ဆိုရင်အဖေကတော့ဟာငါသားပါဖြစ်လဲငါသမီးပါဖြစ်လဲဆိုအမြဲစိတ်ပူမှာပဲထုံးနည်းလေးကောင်းမဲ့ကျွန်တော်ယုံကြည်တာပါလဲဆိုရင်တော့ဖခင်ကကျွန်တော်တို့ဆူတောင်းတဲ့အခါမှာစကားပြောတဲ့အရာကိုသူနှစ်သက်တယ်ဆိုတဲ့အရာလေးကိုကျွန်တော်ခေါ်ပေးခြင်းပဲနံပါတ်1ကတော့ဆူတောင်းခြင်းဟာနောက်ဆုံးကြည်စံမဖြစ်သင့်ဘူးကျွန်တော်တို့လူတွေကိုအကူအညီတောင်းလို့နောက်ဆုံးမရတော့လို့ဆူတောင်းလိုက်ရတယ်ဆိုတာမျိုးမဖြစ်ဖို့လို့လေနံပါတ်3ကတော့ဆူတောင်းခြင်းကိုသင်တကယ်ပဲတန်ဖိုးထားတယ်ယုံကြည်တယ်ဆိုရင်ဒီနေရာစပြီးဆူတောင်းပါဖခင်တဲ့ကိုပြပေးပါလိမ့်မယ်ဒီအရာလေးနဲ့ဖရီးယားထားပါရှေးမှာခေါင်းပေးချင်ပါတယ်ရောက်စီတိုင်းဖျားရှင်ကောင်းချီးပေးပါစေ